gate အသုံးပြုပုံနဲ့ gate ကအသုံးဝင်ပုံအလုပ်လုပ်ပုံကိုကျွန်တော်တို့မှပြောက်ပါမယ်။ Okay gate ကကျွန်တော်တို့အတိုးဆုံး level တွေကိုသူကဖျက်ချပေးမှာပဲ။ကျွန်တော်တို့ audio ထွက်မှာရှိတဲ့အတိုးဆုံး level တွေကိုကျွန်တော်တို့ဘယ်လောက် threshold လုပ်ပြီးတော့ကျွန်တော်ဖျက်ထုတ်ခြင်းလဲဘယ်လောက်ထိဟိုဘယ်လောက်အနေထားကြီးကျွန်တော်ဖျက်ထုတ်ခြင်းလဲပေါ့။အဲ့တော့ကျွန်တော်တို့ gate နဲ့လုပ်လို့ရတယ်။ဥပမာ kick drum လို့ snare drum လို့ထားပါတော့ kick drum အမိုင်းမှာ snare drum လေးတူတူလေးတွေပါလာတယ်ဆိုလို့ရှိရင်လည်းကျွန်တော်တို့ gate နဲ့ဖျက်ထုတ်လိုက်လို့ရတယ် snare drum လေးကို။အဲ့တော့သူအလုပ်လုပ်ပုံကရိုးရှင်းတယ်မိုက်နဲ့အနည်းဆုံး level ကြီးကလွှဲရင်အဝေးဆုံးကဟာတွေကိုသူဖြတ်ထုတ်သွားလိမ့်မယ်အဲ့တော့ကိတ်ကိတ်အလုပ်ကတာပဲ